Okay record စပါပြီတို့ sample လေးလုပ်ရအောင်တို့19ရက်နေ့မှဖြစ်မယ်ဆိုတော့အများကြီးလေ့ကျင့်လို့ရသေးတယ်เนาะ sample test 3ခုလောက်ပေးရအောင်เนาะအခုလောလောဆယ်ကတော့1 နဲ့2နဲ့ရှိနေပြီ3ကတော့နည်းနည်းပိုခက်တယ်ကွာเนาะ1နဲ့2နဲ့ကတော့ပိုလွယ်တယ်ပေါ့အဲ့တော့ခုနပြောတဲ့အတိုင်း work file ကနေဒီတစ်ခုချင်း like click လိုက်တဲ့အခါကျတော့ download ဒီထဲမှာရောက်လာเนาะ download ရောက်လာပြီပြီးသွားတဲ့ခါကျရင်တို့ဘယ်ကိုသွားမလဲဆိုရင်ဒီမှာနော်sample test 1ကိုသွားလိုက်အောင်နော်ဘာပြောထားလဲ number 1 open the spreadsheet application and open the file called improvement နော်တို့ download ကနေသွားလိုက်ရအောင်နော် download ကနေသွားလိုက်ရအောင် download လုပ်ခဲ့တဲ့ improvement ဆိုတဲ့ file ကိုတော့ဖွင့်ရအောင်နော်ဒီမှာရှိပါတယ်improvement ကိုဖွင့်လိုက်ပြီနော်ပြီးတော့ enable editing လုပ်ရအောင်နော် okay ဒီမှာပါရှိလဲ worksheet 3ခုရှိတယ် projecting sheet 3 loan ဆိုပြီးရှိတယ်နော် cash flow plumbing home improvement စသဖြင့်နော်အဲ့တော့တို့ဘာလုပ်ရင်ကောင်းမလဲတို့တစ်ချမ်းစီထားရအောင်နော်တစ်ချမ်းစီထားလိုက်အောင် number 1 open လုပ်ပါတဲ့ improvement.xlsx အဲ့ဒါကိုပါအနေနဲ့ save လုပ်မလဲ costings.xlsx တဲ့နော်အဲ့တော့ computer ရဲ့တနေရာမှာကိုမှတ်မိတဲ့တနေရာပါနော်အခု save လုပ်လိုက်မယ်ဘာနာမည်နဲ့လဲ save as နော်အခုက desktop မှာပဲထားလိုက်ရအောင်နော်ဘာလို့လဲဆိုတော့ဒါကဟုတ်ပြီနော် slx lsx နော်လို့နာမည်လေးပေးလိုက်မယ်ပြန်စစ်ရအောင်ဟုတ်သလား xlsx costing က s ပါတယ်နော် okay save လုပ်လိုက်ပြီအဲ့ဒါတမတ်ရပါပြီနော်နံပါတ်1ပြီးသွားပြီဆိုတမတ်ရပါပြီပြီး number 2 on the projection worksheet zoom the display to 100 projection ဆိုတဲ့ worksheet မှာ zoom ကိုအခုက130ဖြစ်နေတယ်100ပြန်ထားရအောင်အဲ့ဆိုလည်းတမတ်ရပါပြန်ပြီ number 4 number 3 widen the column A so that the content of column A is fully visible ဒီမှာတချို့စလုံးတွေကဒီမှာ architects fee ဆိုရင်အားလုံးမပေါ်ဘူးเนาะဒီမှာ work ဆိုလည်းအားလုံးမပေါ်ဘူးအဲ့တော့ column A ကိုတဲ့ widen ချက်ပေးပါတဲ့เนาะအားလုံးပေါ်အောင်လို့တဲ့အခုချက်လိုက်ပြီအားလုံးပေါ်သွားပြီ number blah blah number 4 B11 မှာတဲ့ function ကိုထည့်မယ် function ထည့်ပြီးဘာလုပ်ဖို့လဲ B5 ကနေ B10 ကိုပေါင်းဖို့တဲ့ B11 မှာ function ထည့်မယ် B5 ကနေ B5 ကနေ B10 နော် B10 ကိုပေါင်းဖို့ဆိုတော့ဘယ်လိုလုပ်တယ်လဲကဲတယောက်လောက်ခေါ်ရအောင်ကွာတော့လို့တို့2ဒီကနေဒီကိုပေါင်းမယ်နော်အဖြေတွေမှာထည့်မယ်ဘယ်လိုလုပ်လဲequal to equal ပြောပါအောင်လို့တို့2အတမကြားတော့ဘူး equal ပြီးတော့ပါလားဟုတ်တယ် equal ဆက်လက်လို့ sorry တာပြတ်တောင်းဖြစ်နေတယ်နည်းနည်းကြည့်ကြပြောပြပါ equal ရပြီနောက်တော့
ပြီလိုလိုထူးတာမကြတော့ဘူးနော်တို့နောက်တစ်ယောက်သွားရအောင်ဆုလက်လင်းဒီကိုရပြီပါဆက်လို့မယ်ဆုလက်လင်း SUM Sam ရေးမယ်ဆရာ ဟော ပြီး green စာပြီးတော့ B5 ကိုဖြစ်မယ်ဆရာ B5 ဒီ B10 ဒီဆရာဆွဲချလိုက်မယ် B10 ဒီနော်ဟုတ်ပြီပြီးတော့ ဟုတ်ပြီး green ပိတ်ပြီးတော့ enter နှိပ်လိုက်ရတယ် ဟုတ်ပြီဒီလောက်ရနော်ဟုတ်ပြီ thank you နောက်တစ်ပုတ်ကြည့်အောင် copy လုပ်ပါတဲ့ B11 က formula ကို C11 ကနေ F11 ထိ copy လုပ်ပါတဲ့ဒီခါဘယ်သူလဲလေ parallel way ဆရာတော့ဆိုပြူထွက်လက်ထဲရောက်နေလို့ okay အဲ့ဆိုနောက်တစ်ယောက် Simon Coco ဘယ်ပြရမလဲဆရာ ဒီ formula ကိုဒီဘက်ထဲလဲထည့်ခြင်းတယ်နော် C11 ကနေတော့ F11 ထိဆိုဒီထိနော် C11 ကနေ F11 ဆိုတော့ဘယ်လိုလုပ်မလဲဖောင်းဝင်မလားချုပ်လာရောဒီနော်တောင်းလိုက်တယ် okay အဲ့ဒီတော့ C11 လားဆရာ ဒီက formula ကိုဒီထဲထည့်မယ်ဒီ cell လေးခုပဲထည့် အဲ့ဆိုအဲ့တော့ C11 ပါright click နဲ့ copy right click လိုက်မယ်ပြီးတော့ copy လုပ်မယ်ပြီးတော့ ပြီးရင်ဒီဘက်တောင်းနာမှာ ဒီဘက်တောင်းမယ်တော့မဟုတ်ဘူးเนาะဒါတွေအားလုံးเนาะဒီလေးခုပဲဟုတ်ပြီပြီးတော့ဗာလုပ်မယ် paste လုပ်မယ် paste ဟုတ်ပါเนาะအဲ့လိုလည်းရတယ်ဟုတ်လားပြောပြီးနောက်တစ်ယောက်သွားရအောင်နောက်တစ်ယောက်ဘာတူလဲ number 6 enter a formula in cell B13 that subtract cell B11 from cell B3 now B13 မှာဘာလုပ်မလဲ B11 ထဲကနေဘယ်နှုတ်တယ်လဲ B11 B3 ထဲကနေ B11 ကိုနှုတ်တဲ့ formula လေးထည့်ပေးပါတဲ့အခုဘယ်သူလဲလေ Samsung Huawei B13 ထဲကနေ B11 ကိုနှုတ်တဲ့ formula လေးထည့်မယ်ကဲပြောပြပါဦး equal to equal ပြီးတော့ B3 ကိုဆက်လက်လုပ်မယ်ဟုတ်ပြီးတော့ B minus ခံမယ် minus ပြီးတော့ B11 နော်ဒီ enter နေလိုက်ဟာလားဟုတ်ပြီကဲနောက်တရားဘယ်လိုလဲ solid to 2လည်းပြန်ရောက်သွားပြီဟုတ်လားမဟုတ်ပါဘူး transformer နော် sorry transformer copy the form အခုနစံဆောင်ဟွာရေတပိုင်းကြံလေးနော် C B13 ဟာကိုတဲ့ C13 ကနေ E13 ထိလဲ copy လုပ်ပေးပါဆိုတော့ဘယ်လိုလုပ်မလဲဒီထိ copy လုပ်မယ်တဲ့နော်ဒီဟာကို အဲ့ဒါ ဘယ်လိုလုပ်မလဲ copy လုပ်ချမယ် copy လုပ်မယ် ဟုတ်ပြီးတော့ Control C ဟာလား ဟုတ်ပြီးတော့အဲ့ဒီတကြောင်ထဲကို select လုပ်ပြီးမှဆွဲလိုက်မယ် ဆွဲမလား ဟုတ် ဘယ်လိုဆွဲလဲ ဟိုဘေးတဲ့ဟုတ် ဟုတ်ပြီအဲ့ဒါ copy မလုပ်လဲရတယ်နော် select လုပ်ပြီးဆွဲလိုက်ရတယ်ဟုတ်ပြီ transformer now the book number 7 enter a formula in cell F5 with an absolute cell reference for one cell only that divide the contents of cell E5 by the contents of E11 F5 ထဲမှာတဲ့ F5 ဆိုတော့ဘာလဲ F4 F5 ဒါပါနော်
ဟုတ်ပြီတို့ဘာကိုသုံးရမလဲသူပြောတာ absolute cell reference တစ်ခုသုံးရမယ်တဲ့ cell တစ်ခုစာသုံးရမယ်နော်ဟုတ်လားပြီးတော့သူဘာရှာခိုင်းတာလဲ divide the cell content of E5 E5 ရဲ့ cell content E5 ကပါလဲ E5 ကဒါပါနော်E5 ရဲ့ cell content ကိုတဲ့ဘာနဲ့စားရလဲ E11 E11 နဲ့စားတဲ့ E11 ကပါလဲဒါပါနော်ဒါကိုဒါနဲ့စားတယ်နော်ဒါကိုဒါနဲ့စားတယ်အဲ့ဒါလေးကိုရှာပေးမယ်နော် Okay အဲ့တော့နားလည်လားမသိဘူး equal equal E5 or absolute E5 E5 asal divide by asal thế mà ဟုတ်တယ်ဒါလေဒါအစားလေ E11 11နော်ပြင်ရပြီလား hoa absolute thế mà 0ထည့်မယ် absolute absolute ထည့်မယ်ဟုတ်ပြီဘယ်ဟာကိုထည့်မှာလဲ E5 လား E11 လား E5 mà E5 မှာဟုတ်ပြီ E5 ကို click လိုက်တယ်ပြီးတော့ပါလားဒီကိုချက်တယ်ဒေါ်လာထည့်မယ်ဟုတ်ပြီဒေါ်လာနည်းနည်းထည့်မယ်နော် E ရဲ့ရှေ့မှာရယ်5ရဲ့ရှေ့မှာအဲ့လိုလားဟုတ်မဟုတ်ရင်ပြောနော်ပြန်ပြင်ပေးမယ်ဒါဟုတ်သလားမဟုတ်ရင်ပြောပါ nani ya so ya la san နည်းနည်းရဆိုတာဘာပြောရလဲတော့ cell တစ်ခုစာပဲပြောတာ cell တစ်ခုမှာပဲ absolute သုံးရမယ်တဲ့အဲ့တော့ E5 ကိုလုံးမလား E11 ကိုလုံးမလားပေါ့နော် E5 ပဲလုံးမယ် E5 ပဲလုံးမယ်ကဲနောက်တော့ဗာဆက်လုံးမယ် enter enter အဲ့တော့ဒါကတော့ရာခိုင်နှုန်းနဲ့ပြချင်တော့ဒါလေးနှိပ်လိုက်ပါနော် 15.43 ခွန်နော်အဲ့ပြီးတော့ဗာရှိသေးလဲဆက်ကြည့်အောင်ဒီပိုင်းကျန်သေးတယ် copy လုပ်ရမယ် F5 ထဲက F5 ဆိုတာပါနော် formula ကိုဒီမှာလဲထည့်ထည့်မယ်တဲ့ကဲဘယ်လိုလုပ်မလဲပြောပါဦး E5 ကိုနှိပ်ပြီးတော့နှိပ်ပြီးသားပြီ E5 လား F5 လား F5 F5 ကိုနှိပ်ပြီးသားပြီ ဒီတော့မှာအပေါင်း ဒီတောင်းလားအားလေ ဆွဲချရမယ် ဆွဲချမယ်ဘယ်လိုဖြစ်တာလဲဘယ်လိုဖြစ်တာလဲဟုတ်ပြီအဲ့ဒါဆိုရင်တို့ကြည့်အောင်ဗာမှားပါလို့လေနော်ကဲဒါကြည့်အောင်ဟုတ်ပြီဒီဟာဆိုရင်တော့ဒါကိုဒါနဲ့စားတယ်နော်ဒါဆိုရင်တော့ဘာကိုဘာနဲ့စားမလဲဒါကိုဒါနဲ့စားမှာပေါ့နော်ဒီဟာဆိုရင်လည်းဒါကိုဒါနဲ့စားမယ်ဒီဟာဆိုရင်တော့ဒါကိုဒါနဲ့စားမယ်အဲ့လိုဖြစ်မယ်အဲ့တော့တို့ formula ပြန်ကြည့်အောင် E5 ကို E11 နဲ့စားတယ်ဒါကတော့ဟုတ်တယ်ရအောင်မယ်နော်ကဲဒါကြတော့ E5 ကို E12 နဲ့စားတယ်တဲ့ E5 ကဒါ E12 ကဒါ E12 ကဘာမှမရှိဘူးနော်ဒါကြတော့ E5 ကို E13 နဲ့စားတယ်တဲ့အဲ့မှာဘာမှားသွားလဲအားလုံးကိုဒါနဲ့ပဲစားရမှာနော် total cost နဲ့ပဲစားရမှာဒီတစ်ခုချင်းကို total cost နဲ့စားမယ်ဒါကို total cost နဲ့စားမယ်ဒါကို total cost နဲ့စားမယ်အဲ့တော့အားလုံးကိုဘာနဲ့စားရမှာလဲ E11 နဲ့စားရမှာအခုက
ပေါ်ကတော့ E11 နဲ့စားတာဟုတ်တယ်ဒါ E12 နဲ့စားတယ်တဲ့ E13 နဲ့ဒါကိုကြည့်လိုက်မယ်ဆို E16 ကဒါဒီမှာဘာမှမရှိဘူးဒီမှာလည်းဘာမှမရှိဘူးလားအဲ့တော့တပီ absolute ရွေးတာမှားပါတယ်နော်ကဲပြန်ပြင်ရအောင်ဒီ formula လေးကိုပြန်ပြင်ရအောင်ဒီမှာတွေ့ရမလားကဲဘယ်လိုပြင်မလဲပြင်စွမ်းမှာဘယ်တစ်ခုကို absolute လုပ်မလဲပြန်စွမ်းမှာရှိသေးလားအတမကြားတော့ပြန်စွမ်းမှာသဘောပေါက်လားမသိဘူး ဒါ easy မှာပဲလုပ်ရတာလားမသိဘူး ရှိမှာအခုဆက်ပြောတာနားလည်လားမသိဘူးတို့လို့ချင်တဲ့ formula ကဒီက total ကိုဘာနဲ့စားမလဲအောက်က sorry ဒီက total တော့မဟုတ်ပါဘူးเนาะဒီကတစ်ခုချင်းကိုဘာနဲ့စားမလဲ total cost နဲ့စားမယ် doesn't plumbing เนาะ plumbing total ကို total cost နဲ့စားမယ် architect fee total ကို total cost နဲ့စားမယ်အဲ့တော့အားလုံးကိုဘာနဲ့စားနေတာလဲ E11 နဲ့ပဲစားနေတယ်အခုသမီးရဲ့ formula ကတို့ဆွဲချလိုက်တော့ E11 နဲ့စားတာတခု E12 နဲ့စားတာတခု E13 နဲ့စားတာတခုဟုတ်လားအဲ့တော့ဘာကိုအတည်ထားရမလဲ E11 ကိုအတည်ထားရမှာ E5 ကအတည်ထားလို့မရဘူး E5 ကအောက်တစ်ကြောင်းဆင် E6 ဖြစ်သွားမယ်အောက်တစ်ကြောင်းတစ်ဆင် E7 ဖြစ်ရမယ်အဲ့တော့ဒီအရှိရဟာ ရောက် E5 ပဲထားမယ်ဘာကိုတည်ထားမှာလဲ E11 E11 ကဲဘယ်လိုလုပ်ပေးမလဲ absolute ဘယ်လိုလုပ်လဲ absolute ဘယ်လိုလုပ်လဲဒေါ်လာတင်ရတာတွေထည့်ပြနော် chip form နော် ဟုတ်ပြီဒေါ်လာတင်ရတာတွေထည့်ပြမယ်အဲ့ဒါဆိုရင်ဒီလိုဖြစ်သွားမယ်နော်ဒီကပြန်ဆွဲကြည့်ရအောင်ဒါဆိုရင်တော့ဟုတ်သွားပြီနော်ဒါဆိုရင်တော့ဟုတ်သွားပြီဒါတွေအားလုံးပေါင်းလိုက်ရင်တော့ဘာရလဲတရားရခဲ့တော့ရတယ်နော်โอเคတရားရခဲ့တော့ရတယ်โอเคအဲ့တော့တို့အချိန်ထိုးသွားပြီဆိုတော့ဒါလေးလောက်ကြည့်ပါလားသူဆိုင်မွေးရ19ရက်နေ့မှာဆိုတော့နော်လေ့ကျင့်မှုအတွက်ချိန်တစ်ပတ်လောက်တော့အနည်းဆုံးရှိအောင်မယ်နော်တို့ဒီနေ့ဆက်မသွားတော့ဘူးဒီ sample 1 test paper လုပ်မယ် sample 2 test paper လုပ်မယ်ပြီးရင်ဆရာ sample 3 test paper ဆိုရထပ်ပြီးအောင်မယ်နော်လိုတဲ့ file တွေအားလုံးကဒီထဲမှာပဲရှိမယ် sample 1ပဲဖြစ်ဖြစ်2ပဲဖြစ်ဖြစ်3ပဲဖြစ်ဖြစ်နော်ပြီးလို့ရှိရင်ဒီက typing test ဆိုဆရာနောက်ရိုက်ကြည့်ရအောင်နော်အစအဆုံးရိုက်ကြည့်လိုက်မယ်ပြဿနာရှိရင်ဆရာပြန်ပြင်ပေးမယ်ပြီးရင်ပြန်တင်ပေးမယ်နော်ကဲဒီနေ့ဒီလုပ်ခဲ့ရတဲ့ပတ်သက်ပြီးတော့ပဲဖြစ်ပေါ့နော်မေးစရာများရှိလားပြောစရာများရှိလား Ja,